သူ့ကြိုးကိုကြိုးဆက်ဆက်ပတ်သက်နေတဲ့လူမှုအဖွဲ့အစည်းတွေမှာမလွဲမရှောင်သာအပြန်အလှန်အမိသဟဲပြုကြရတဲ့အခါအာဂရီ၄ပါးကနေကင်းစင်ဖို့အရေးကြီးလာကြောင်းကိုလည်းသဘောပေါက်ကြပါတယ်။ဒါပေမဲ့ချစ်လို့တစ်ဖက်သက်ဆုံးဖြတ်ခြင်းဆန္ဒဂရီအမျက်ကြောသားကြောင့်တစ်ဖက်သက်ဆုံးဖြတ်ခြင်းဒေါသဂရီကြောက်ရွံ့လို့တစ်ဖက်သက်ဆုံးဖြတ်ခြင်းဘယဂရီတွေဝဲလို့တစ်ဖက်သက်ဆုံးဖြတ်ခြင်းမောဟဂရီဆိုရဲအာဂရီ၄ပါးကနေကင်းကင်းရှင်းရှင်းဖြစ်ဖို့ဆိုတာကိုလက်တွေ့အစမှာမလုံနိုင်ကြတာအများအပြားတွေ့ရတတ်ပါတယ်ကလေးဆိုတာလာရရက်တဲ့လာရောက်ချင်းနဲ့နောက်တစ်မျိုးကမလားအပ်သည်တို့လာချင်းနဲ့မျက်နှာလိုက်ချင်းနဲ့အာဂရီ၄ပါးအကြောင်းတွေးမိဟိုင်းပေါ်လာတဲ့အမိနကူကနရသည်ဟာပတိနဲ့ရာဇသင်ချံဘရင်တစ်ပါးနဲ့အမကြီးတူပြီးတော့သူတို့အချီချပြောကြတဲ့စကားနှခွန်ပကံရောင်ဇဝင်နဲ့ယင်းကြီးချသူများမို့ဘာကြောင့်ပန်းကလက်ပဲ့စားတယ်လဲဆိုရင်နရသည်ဟာပတိရဲ့အမိပဘုတ်တဲ့သားမီးတို့သူ့ကောင်းဖြစ်လို့ပန်းပုံးမဲ့သူမရှိလို့ပါဆိုရင်ရာဇသင်ချင်ရဲ့အဖြစ်အဲ့ဒီနောက်ဂူထုတ်ကိုတင်ရမှာဘာနဲ့တင်ပါလဲဂူထုတ်ကိုညံနဲ့တင်ရပါလေဂူထုတ်အထက်ရောက်ရင်ညံကိုပတ်တို့ပြုတ်တယ်ညံကိုဖြတ်ရပါလေဒါမှဂူထွက်တင်တယ်ပါလေကျောက်ဟာဂူထုတ်အမတ်ကြီးဟာညံချုပ်မင်းဖြစ်ပြီးရာဇသင်ချင်ကိုအရာနှုတ်ဒလတို့ပိုးတဲ့ဒီစကားကိုလည်းသိကြပြီးသားဖြစ်ပါလေဒီစကားပြီးပြောကြဒီဖြစ်တွေဖြစ်ကြခြင်းရဲ့ပြပြားခင်ရာကိုလိုက်ရှာတော့အထက်မှာဖော်ပြခဲ့တဲ့စကားနှခုကိုသွားတွေးမိပါရဲ့အဖို့ကျွန်ုပ်ကိုမားစားပါတဲ့ဒီတော့ဟိုကလည်းအရှင်းသားမှုသားတဲ့အပြန်အလှန်နားလည်မှုနဲ့နှိမ့်နိုင်ခဲ့ကြတာတွေပါဒါပေမဲ့စကားလေးကအခြေမခံခဲ့တာပါပကံထီနန်းကိုငါးနှစ်စိုးစံသွားခဲ့တဲ့ဥဇနာမင်းမှာသားနှစ်ယောက်ရှိပါရဲ့အကြီးကတိဟတူအငယ်ကမင်းခွေချီထုံးစံတိုင်းအကြီးတီဟတူကခမည်းတော်ရှိကလေးကနန်းလျာထားခံရသူပါတဲ့။ဒါပေမဲ့တီဟတူဟာအမျက်ဆောင်မှန်၊ရာဇမှန်ကြီးသူဖြစ်တယ်လို့ဆိုပါရင်တီဟတူရဲ့မျက်ဆောင်မှန်ကိုအားလုံးကြောက်ကြရတဲ့ထဲမှာအမကြီးရာဇသင်းချံလည်းပါပါတယ်။ဒါပေမဲ့ရာဇသင်းချံဟာလေနန်းတော်မှာအခြားမှုမှကလန်တန်ပြင်းများပေါ့။ဩဇာတိတ်ကမှရှိသူပဲ။ဒီပြင်တွေးလို့ရနိုင်တာကတီဟတူကလည်းနန်းလျာမင်းလောင်ရာဇသင်းချံကလည်းအမတ်ချုပ်ကြီးမို့နှစ်ယောက်သားတယောက်နဲ့တယောက်အစေးမကတ်ခဲကြဘူးနဲ့တူပါရဲ့သူတို့နှစ်ယောက်ညီးခဲ့ကြပုံနဲ့ပတ်သက်ပြီးတိုင်းရင်းပြည်ရာကိစ္စတွေမှာမတွေ့မိပေမဲ့ကွန်သွေးတစ်ခွက်ရေးခင်းမှာတော့အသေးချာတွေ့နိုင်ပါရဲ့အဲ့ဒီမှာမင်းသားတီဟတ်သူနောက်ကလာနေတာကိုမမြင်မိလို့အမတ်ကြီးရာဇသင်းချံကအင်းကြီးဖြင်းလန့်မသိမ့်မိပဲရှိခဲ့ပါရဲ့နန်းလျာခံဘရင်သားတော်ကြီးလာပြီဆိုရင်ပစိုးတင်တိုင်းဖြင်းလန့်သိမ့်ဆဲပြီးအရေးတူကြိုဆိုရမယ်ပေါ့ရာဇသင်းကြံတကယ်မမြင်တာလည်းဖြစ်ပါလိမ့်မယ်။ဒါပေမဲ့ပလွားခတ်တန်တဲ့တိဟသူကလည်းငါလာတာသင်းကယူယူကျူကျူမလုပ်ဘူးဆိုပြီးဖြင်လက်ပေါ်ကွန်သွေးထွေးချလိုက်ပါတည်း။အရှင်သားလာတာမမြင်မိပါလို့ရာဇသင်းကြံကဆိုပေမဲ့နှလုံးမပြေရှိသွားခဲ့ပါရဲ့။ကွန်သွေးဆုံးသွားတဲ့ဖြင်ကတော့ရာဇသင်းကြံကတန်ကင်းနဲ့ထဲ့သိမ်းထားခဲ့ပါရဲ့။ဘရင်ဥဇနာဟာစင်ဝါဒနာပါသူမို့ဒလားမျိုးနာမှာစင်ကောက်ရင်းနဲ့သူစည်းရဲ့စင်ကပြုတ်ကြပြီးအနှိမ့်စာရောက်ပါတယ်။ခမီးရော်လည်းလွန်ရောနန်းတက်တော့မယ်လို့တဲ့တိဟတ်သူကိုရာဇသင်းချံကအချားမှုမှန်များတစုတဝင်းနဲ့ကျေးစုံရွာနာဒလမျိုးမှာအနှိမ့်စာရောက်ခဲ့တဲ့ခမီးရော်ရဲ့သင်းချိုင်းတော်ကိုအားလုံးသွားရောက်ဥတိုက်ကြပါမယ်။ပြန်လာမှဗိတ်သိက်ခံမှလူလျှောက်ပါတယ်။နီးလန်းကြတဲ့စကားမျိုးတိဟတ်သူလက်ခံရပါတယ်။ဒလကသင်းချိုင်းတော်မှာပဲရာဇသင်းချံဟာလှုပ်ဝက်စီးဝေးလိုက်ပါတယ်။အစီဝေးမှာသူကကွန်သွေးဆွန်းထားတဲ့ဖြင်းကိုထုတ်ပြပြီးတီဟသူစန့်ကျင်ရေးအတွက်စီးယုံလာပါပြီ။ကြံမှုမှတ်တွေကလည်းရာဇသင်းကြံလို့အမတ်ကြီးကိုတော့သူကလှုပ်တယ်။မင်းမဖြစ်မီကလေးကဒီလိုခတ်ထန်နေရင်ဆိုပြီးအမှုအမတ်ကလန်တန်းပြင်အပေါင်းတို့တစိုက်တဝန်းနဲ့ရောက်ကြပါတယ်။ဒီနောက်တော့လွယ်သွားပါပြီ။တီဟသူကိုဝိုင်းဖမ်းပြီးသားတော်ငယ်မြင်းခွေချေးကိုနန်းတင်လိုက်ကြတာပါပဲ။မြင်းခွေချေးဟာနောက်တော့တီဟသူရှိနေရင်မင်းဖြစ်လာဖို့ညှော်လင့်လို့မရနိုင်ပါဘူး။ဒါပေမဲ့သူနဲ့ရာဇသင်းကြံကြားမှာစကားအမေးထူကလည်းရှိထားမှုပါရဲ့တီဟသူကဖြင်လက်ကွန်သွေးထွေးပြီးမရှိမနှောင်းပါပဲမြင်းခွေးချီဟာရာဇသိဉ္ဉံစီလာပြီးစကားတခွန်းဆိုပါရဲ့အဘူကျွန်ုပ်ကမားစားပါ့ရဲ့သူကမြင်းသားရွာသူဘဘုတ်တင်ကိုဥစနာဘရင်ကောက်တော်မူရာကဖွားတဲ့သူပါတီဟသူရဲ့မေတော်ကရွှေကူတရကမင်းရှင်စောရဲ့မြေမိဖုရားကြီးပါမြင်းခွေးချီအနေနဲ့အငယ်လေးဖြစ်ရာဇသွေးကလည်းတဝက်ပဲပါတော့မှုအောက်ကနေရသူပဲပေါ့
ตามเมื่อเมียนคุยเชี่ยหาเช่นนี้ก็ต้องได้จับมองยาวไปอ๋อสังเกตมาชี้ยาซาเต็งจังกูเปียกันเนี่ยมาเลยอ่ะบุจะเอากูมาซาไปเลยที่เชี่ยมายาซาเต็งจังงานเลยที่เขาตุนเนี่ยเป็นตัวเป็นเจ้าแค่ชีเอเชียตะเวนพิจารณาถูกมั้งงูรู้ยาเรนแล้วโจอีโต้มาใส่มาจับไปเปียสุกีบารีเช่นตามูทารีตาตัวไล่เดือดสกันนะคะอุ้งหน้าเมียนมาชี้ยาวนั่นจะจับไม่ที่เขาตุนเชี่ยก็ไปขันยาวกูเพื่อจะไล่จับไป ยิ่งคุยเชี่ยกูมาจากไหนจ้าไปยิ่งคุยเชี่ยหาเนื้อร้อนที่หาประเดี๋ยวไม่เพี้ยแค่เลยยิ่งคุยเชี่ยมามีเรื่องยามไม่ยี่เจนชีมิชีลุยเอทำมาแทะซาดีนี้กูเอามาจี้ยาจัดเต็มจามเส้นซาร์เอาไว้ที่หาตัวกูตู้มองท่านาจีนี่เจนท้อตากรีจะมุ่งมาจุยกันเลยก่อนตัวสองเพี้ยแล้วจีบีตู้มียาเป็นยี่เพี้ยไหนแค่ยาจีลุสู้จ้าเป็นยากรีแต่พักกูอยู่ในจ้าใจมาบ่บ่เตะตาลีกะ อาโยจ้าด้าแสนอากรีน้าอามารีมีอาจิลูเมดูที่อยู่พี่เมย์มียามเมดูสิ่งสัตว์ที่ส่งยามเมดูเดี๋ยวเราตีหาประเด็นยังคุยเชนนั่นเท่ที่นั่นทุกอะไรอย่างเรียบเชี่ยวเขตเอาไว้อาบูจะเอากูมาสาวสุเรศกาเช่นตามหูตาสุเรศกาเรียนนักกูกาอากรีเดียร์วิโกเส้นเจมียังหาไม่โน้มเล่นละเถอะสักไห้ปรากรรมเจ้าตาดนาวัยเสียรอ อุตุยาเอตเป้สเลอุบุญญาเนคิบยัยยามเวลาอุบุญญาเอตุจายรนาสมาสาลิกาอเมตุยังาสมาสาลิกวาเดซเทอายงพิมีพาลอเรทีนี้วิดีโอเรโกส่งที่จีเบจารุอารมุจิสุจมารีแล้วจะวิดีโอมีมาเลยเซมเวนซาเวกาวเนจ้าวยาบินเนปยานาเกวาวเมอารมุจิสุจมารี